ရန်ကုန်အဆက်ရှင်တွေကနေပြင်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရှင်တွေကနေနေ့တစ်ဆက်ပေးမှာကတော့ Xiaomi ဖုန်းကိုင်ထားလူတွေကတီကိုတီတာတင်တဲ့လှုပ်ဝက်ဆက်တင်လေးတွေရဲ့အကြောင်းပါဒါကြောင့်မို့ဗီဒီယိုလေးကိုမကြော်ဘဲနဲ့အဆုံးစရာလေးကြည့်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ကျွန်တော်ရဲ့ဖုန်းကိုဟိုဘက်ဒီဘက်ပညာအပေါ်အောင်ဆွဲလိုက်လို့ရှိရင်ဒီဘက်ဘက်ဆုံးမှာတရုတ်စာနဲ့အဖြူအောင်ပေါ်လာပါတယ်ဒီတရုတ်စာနဲ့အဖြူအောင်စာမျက်နှာကြီးခဏခဏပေါ်လာလို့ရှိရင်စိတ်နှောက်ချက်ဖြစ်စရာကောင်းပါတယ်ဒါကြောင့်မို့လို့ဒါကြီးကိုဘယ်လိုဖြောက်ရမလဲကျွန်တော်ကိုပြပြပေးသွားပါမယ်ဒါကြီးကိုဖြောက်ဖို့အတွက် setting နဲ့ကိုဝင်လိုက်ပါပြီးရင်တော့အောက်ကိုဆွဲလိုက်ပါဒီမှာရှိတဲ့ home screen နဲ့ကိုဝင်လိုက်ပါပြီးရင်တော့ app bot ဆိုတာလေးကိုပိတ်ပေးလိုက်ပါ turn off ကိုနှိပ်ပေးလိုက်ပါဒါဆိုတော့ဒီဘယ်ဘက်ရှင်းကတရုတ်စာနဲ့အဖြူအောင်စာမျက်နှာကြီးမရှိတော့ပါဘူးပြီးရင်တော့ setting နဲ့ကိုပြန်ပြီးတော့ဝင်လိုက်ပါ display ကိုနှိပ်လိုက်ပါအောက်မှာရှိတဲ့ full screen display ကိုနှိပ်လိုက်ပါကျွန်တော်ကဒီမှာ full screen ကိုရွေးပြီးသားဖြစ်နေပါတယ်ဒီဘက်မှာရှိတဲ့ဒီ bottom စာလေးကိုရွေးလိုက်လို့ရှိရင်တော့သူ့ရဲ့အောက်မှာ cloud လေးတွေပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုး cloud လေးပေါ်နေအောင်မကြိုက်ဖ ೇನೆ screen ပြေသုံးချင်လို့ရှိရင်လည်းအပေါ်က full screen ကတ်ရှာကိုဖွင့်ပေးလိုက်ပါဒီလိုမျိုး cloud လေးတွေမှာပါတော့တဲ့အတွက်ဒီပတ်များတို့ခုံကြီးတို့သုံးရင်လို့ရှိရင်ဘယ်လိုသုံးရမလဲဆိုတာကိုပြောပြပေးသွားပါမယ်ဒီလိုမျိုးတစ်ခုခုတည်းကိုမိတာနဲ့ထွက်ချင်လို့ရှိရင်တော့သူ့ရဲ့ဘေးကနေပြီးတော့ကျွန်တော်တို့မြားလေးပြထားတဲ့အတိုင်းအတင်းမဲ့ကို2လောက်တွန်းပေးလိုက်တာနဲ့အပြင်ကိုထွက်လိုက်ရမှာဖြစ်ပါတယ်ဒါပြီးရင်တော့ home key နဲ့ထွက်ချင်လို့ရှိရင်တော့ဒီ software တွေကိုဝင်လိုက်ပါပြီးလို့ရှိရင်တော့ဒီအောက်ခြေကနေပြီးတော့မြားလေးပြထားတဲ့အတိုင်းအပေါ်ကို post ဆွဲပေးလိုက်ရုံပါပဲဒါဆိုရင်တော့ full screen mode ကိုကောင်းကောင်းသုံးနိုင်မယ်လို့မျှော်လင့်ပါတယ်ပြီးရင်တော့ setting တွေကိုထပ်ပြီးတော့ဝင်လိုက်ပါ display လေးကိုဝင်လိုက်ပါပြီးရင်တော့အောက်ကိုဆွဲလိုက်ပါဒီမှာရှိတဲ့ text size and font weight ဆိုတာတွေကိုနှိပ်လိုက်ပါဒီပေါ်မှာရှိတဲ့ဟာတွေကတော့ကျွန်တော်ရဲ့ဖုန်းမှာရှိတဲ့ font ကိုအကြီးသေးပြောင်းတဲ့ဟာလေးပါဖုန်းထဲကနေပြီးတော့စာဖတ်များလို့ဆိုလို့ရှိရင်တော့ဒီဟာလေးကိုကြီးအောင်ထားရတာကပို့ပြီးတော့မျိုးလုံးအတွက်အဆင်ပြေပါလိမ့်မယ်ဒီအောက်မှာရှိတဲ့ဟာလေးကကျွန်တော်ဖုန်းရဲ့ font style ကိုအထူးပါပြောင်းတဲ့ဟာလေးပါ font style ကိုထူရင်လို့ရှိရင်ညာဘက်ကိုဆွဲလိုက်ပြီးတော့ပါကျင်လို့ရှိရင်ဘက်ဘက်ကိုဆွဲပေးလိုက်ရအောင်ပါပဲပြီးရင်တော့နောက်တဲ့ setting တစ်ခုအတွက်ဒီ lock screen နဲ့ကိုဝင်လိုက်ပါဒီမှာရှိတဲ့ default to weight ဆိုတာကတော့ကျွန်တော်ရဲ့ phone screen ရဲ့အမှန်ပြင်ကိုလက်နဲ့20လောက်တော့တာနဲ့ phone screen ကပွင့်လာမှာဖြစ်ပါတယ် power clock ကြီးကိုခဏခဏနှိပ်နေကြမှာမလို့ပါဘူးဒီအောက်မှာရှိတဲ့ weight lock screen ပေါ် notification ဆိုတာကတော့ကျွန်တော်ရဲ့ဖုန်းကို message ရောက်တာနဲ့ phone screen ကပွင့်လာမယ့်သဘောပါဖုန်းအတန်ပိတ်ထားရင်နောက်မှ message ဝင်လာလို့ရှိရင်ဒီ phone screen ကပွင့်လာပြီးတော့အတိပေးမှဖြစ်ပါတယ်ပေါ်ဆုံးမှာရှိတဲ့ right to weight ဆိုတာကတော့ကျွန်တော်ရဲ့ဖုန်းကိုအောက်မှာချထားပြီးတော့လက်နဲ့ corrector နဲ့ဒီ phone screen ကပွင့်လာမယ့်ပုံစံလေးပါအပေါ်မှာရှိတဲ့ sleep ဆိုတာကတော့ကျွန်တော်ရဲ့ဖုန်းကိုလက်နဲ့မထိဘဲနဲ့ဘယ်နှမိနစ်ဘယ်နှစက္ကန့်ထားလို့ရှိရင် screen ကပိတ်သွားမယ်ဆိုတာကိုရွေးချယ်လို့ရပါတယ်ကိုက Facebook ကပို့တွေကိုဖတ်နေရင်လည်းဒီ screen ကခဏခဏပိတ်သွားနေတာမျိုးကိုမလိုချင်လို့ရှိရင်တော့ဒီအောက်မှာရှိတဲ့ never ဆိုတာတွေကိုဖွင့်ပေးလိုက်ပါဒါဆိုရင်တော့ phone screen ကတိုင်းပိတ်သွားမှာမဟုတ်ဘဲနဲ့ဒီကိုပိတ်မှသာပိတ်တော့မှာဖြစ်ပါတယ်ပြီးရင်တော့အောက်မှာရှိတဲ့ additional setting တွေကိုဝင်လိုက်ပါအောက်မှာရှိတဲ့ quick pause ဆိုတာလေးကိုနှိပ်လိုက်ပါ turn on quick pause ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့အောက်မှာ time လေးပေါ်လာပါတယ်အဲ့ဒါလေးကိုနှိပ်လိုက်ရင်တော့ဒီမှာအလွယ်တကူသုံးလို့ရတဲ့ shortcut ကလေးတွေပေါ်လာပါတယ်ဒီမှာတော့ဒီ lock screen ပိတ်တဲ့ဟာရယ်ဒီအောက်မှာတော့ဒီ screen shot ရိုက်တဲ့ဟာရယ်ပတ်များတွေပေါ်လာပြီးတော့အလွယ်တကူသုံးလို့ရပါတယ်ပြီးရင်တော့အဲ့ဒီ shortcut ကြီးထဲမှာကိုကြိုက်တာကိုရေးပြီးတော့ထည့်ဖို့အတွက်ဒီမှာရှိတဲ့ slash shortcut ဆိုတာလေးကိုနှိပ်လိုက်ပါပြီးရင်တော့ဘေးကအများလေးကိုနှိပ်လိုက်ပါကျွန်တော်ကတော့ဒီအောက်မှာရှိတဲ့ dot ဆိုတာလေးကိုရေးလိုက်ပါမယ်ဒါဆိုရင်တော့ဒီနေရာမှာ dot ဆိုတဲ့တမီးပုံစံလေးကိုပြောင်းလာပါတယ်ဒါလေးကိုနှိပ်လိုက်ပါဒါလေးကိုအပေါ်ဆွဲပြီးတော့ကြားတဲ့နေရာမှာရွှေ့ထားလို့ရပါတယ်ဖက်လက်မီဖွင့်ချင်လို့ရှိရင်လည်းဒီပေါ်မှာရှိတဲ့တမီးပုံလေးကိုနှိပ်ပေးလိုက်အောင်ပါပဲဒီလုံးလေးကိုဖိပြီးတော့ဒီဘက်နဲ့အပေါ်ဆွဲပြီးတော့ထားချင်တဲ့နေရာမှာထားလို့ရပါတယ်
ဒီလုံးလေးကိုပြန်ပြီးတော့ဖြတ်ရှင်လို့ရှိရင်လည်းဒီ setting နဲ့ကိုဝင်လိုက်ပြီးသွားလို့ရှိရင် additional setting နဲ့ကိုဝင်ပြီးသွားလို့ရှိရင် quick ဘက်ကိုနေပြီးတော့ဒီအမှန်ကြီးလေးကိုပိတ်ပြီးလိုက်ရုံပါပဲဒီတော့ဒီဗီဒီယိုလေးကလည်းရေးမိတ်တို့အတွက်လုံးဝအသုံးဝင်မယ်လို့ထင်ပါတယ်ဒါကြောင့်မို့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှိရင်ဖြည်းဖြည်းနောက်တစ်သိရင်အကြောင်းအလေးရှင်ဖြည်းဖြည်း comment နဲ့မှရေးပေးခဲ့လို့ရပါတယ်နောက်မျိုးဒီမှာလူမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့တင်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ရန်ကုန် instruction တွေကို subscribe လေးမလုပ်သေးလို့ရှိရင်လည်းနှိပ်ပေးထားကြပါအောင်ခင်ဗျာ